အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့ဒီဗီဒီယိုထဲမှာတော့စင်ကာပူရဲ့ဒီညဘက်လက်ဘက်ဆရာနေရာတွေကတနေရာကိုသွားကြည့်ပါမယ်အဲ့ဒါကတော့ဒါ Clarke Quay ပေါ့နော် Clarke Quay ကတော့ဒီစင်ကာပူမှာဆိုရင်ညဘက်အလဲသွားတဲ့နေရာတနေရာဖြစ်နာမည်ကြီးတယ်ပေါ့နော်ဒီ Clarke Quay မှာဆိုရင်ဒီ shopping mall လည်းရှိတယ်နောက်ပြီးတော့ဒီမြစ်ဘေးမှာထိုင်ပြီးတော့ကျွန်တော်တို့ညစာစားလို့ရတဲ့ဒီ restaurant စားသောက်ဆိုင်တွေလည်းရှိတယ်နောက် bar တွေလည်းရှိတယ်ပေါ့နော်ပြီးတော့ live music တွေလည်းဒါနားထောင်လို့ရတယ် entertainment live ပေါ့နော်ဒီ entertainment live ကိုဒီစင်ကာပူရဲ့ဒီမြို့လယ်ထဲမှာတွေ့ရမှာပေါ့မြစ်ဘေးမှာထိုင်ပြီးတော့ဒါညစာစားလို့လည်းရတယ်ပေါ့နော်စားမဲ့ဒီစားတော့ဆိုင်တွေရှိရခုနကပြောခဲ့သလိုဒီငယ်ချင်းတွေမိသားစုတွေနဲ့ဒါဒီဘက်မှာလာပြီးတော့ပန်းဖြေလို့ရတယ်ပေါ့နောက်ပြီးတော့ဒီစင်ကာပူမြစ်ထဲမှာလည်းဒီမျိုးလေဒါပတ်ပြီးတော့လေစီးလို့ရတယ်ပေါ့နော်ဒါသူတို့လေစီးတဲ့ service တွေလည်းရှိတယ်အဲ့ဒါတွေအပြင်တခြားဒီ entertainment ပေါ့နော်လုပ်တဲ့ဒီနေရာတွေနောက်ပြီးတော့ဒီ performance street performance ပေါ့နော်လမ်းပေါ်မှာဒီအလှပြဒီ performance လုပ်တဲ့ဒီဟာတွေလည်းတွေ့ရမှာဖြစ်တယ်ဒီ Clarke Quay ပတ်ဝန်းကျင်မှာပေါ့နော်တကယ်တမ်း Clarke Quay ဆိုတာ Clarke ဆိုတာကတော့ဒီသူတို့ရဲ့စင်ကာပူရဲ့ second governor ပေါ့နော်အင်္ဂလိပ်ခေတ်ကသူ့ရဲ့နာမည်ကိုယူထားတာ Quay ဆိုတာကတော့ဒါသင်္ဘောစိတ်ကမ်းပဲပေါ့နော်စိတ်ကမ်းဒီကုန်တွေကုန်ချတွေလုပ်တယ်1800လောက်မှာတော့ဒီ Clarke Quay နေရာကဒါမျိုးပေါ့နော်သူကသင်္ဘောတွေနဲ့ပြည့်နေပြီးကုန်တွေကုန်ချတွေ warehouse တွေသူတို့ရဲ့ကိုတောင်တွေရှိတယ်အဲ့မျိုးဒီစိတ်ကမ်းကိုတခြားတနေရာကိုရွှေ့ပြီးတဲ့နောက်မှာဒီ Clarke Quay နေရာကိုသူတို့ကပြန်ပြီးတော့မွမ်းမံပြီးတော့ဒီလေပတ်သွားလာစရာတော့ညာအောက်ထွက်စရာနေရာဖြစ်ဖန်တီးလိုက်တာပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမှာဆိုလဲဒါမျိုးလုပ်လို့ရတဲ့နေရာတွေအများကြီးတကယ်တမ်းတော့ရှိရပေါ့နော်အဲ့မျိုးလုပ်နိုင်တယ်ဆိုရင်တော့ဒါအရန်ကောင်းသွားမှာပါဒီမှာတွေ့ရတာတော့ဒါစင်ကာပူ river ပေါ့နော်စင်ကာပူမြစ်အဲ့တော့စင်ကာပူမြစ်ကတော့ဒီစင်ကာပူရဲ့အဓိကဒါအရင်တော့ကတော့ဂုံသွဲလမ်းကြောင်းအတွက်အဓိကရေးပါတာပေါ့နော်အခုနောက်ပိုင်းတော့သူတို့ကဒီ tourist တွေလေပတ်သွားလာလူတွေကိုဒါဆွဲဆောင်တဲ့နေရာပေါ့ဒီစင်ကာပူ river ထဲမှာလက်ပတ်ပြီးတော့ဒါသင်္ဘောတွေစီးလို့ရတယ်ပေါ့နော်အပျော်စီးသင်္ဘောသဘောအနေနဲ့
ဒီတရားကတော့ဒါဟိုဘက်ကန်းကိုဟိုဘက်အချမ်းကိုကူးတဲ့တရားပေါ့နော်အဲ့တော့ဟိုဘက်အချမ်းမှာဆိုရင်တော့ဒါဒီစားတောက်ဆိုင်တွေရှိမယ်ဘားတွေရှိမယ်နောက်ပြီးတော့ဒီ club တွေပေါ့နော်ကားလို့ရတဲ့နေရာတွေရှိမယ်ရင်တော့ကတော့ဒီဘေးရဒါမျိုးဘောင်းတွေပေါ်မှာလူငယ်လေးတွေစုပြီးတော့ဒါဘီယာတောက်တဲ့လူနဲ့ဘာနဲ့ပေါ့နော်အများကြီးတွေ့ရတယ်ခုနောက်ပိုင်းတော့ဒါမတွေ့ရတော့ဘူးသူတို့ထိုင်လို့မရကြတော့ဘူးထင်တယ်ဒီနေရာတွေကအရင်တော့ကတော့အရန်စီရပေါ့နော်ဥမာတောက်ကြနေညနေတို့ညတို့ပေါ့နော်စနေနေ့တို့ညတို့ဆိုရင်အမျိုးဒီလာပြီးတော့ဒီပေါင်းသင်းနေနဲ့လာပြီးတော့ဒီမှာပျော်ကြတယ်တောက်ကြတယ်ဒါ club ထဲသွားကြတယ်ပေါ့နော်အဲ့အမျိုးတွေနဲ့အရန်စီကားတယ်ဒါပေမဲ့အခုဒီမှာတွေ့ရတဲ့လောက်တော့အရန်မစီတော့ဘူးပေါ့နော်ဒီကိုဗစ်ဖြစ်ပြီးတဲ့နောက်ပိုင်းထင်တယ်အရန်မစီတဲ့ပုံအရန်တော့မပေါ်အရင်တော့အရန်စီတယ်ဒါမျိုးအချိန်ဆိုရင်ဒါတိုးလို့မပေါက်ဘူးပေါ့နော်ဒါကြီးကတော့ဒါစီးရတဲ့လူတော့စီးပေါ့နော်သူကအောက်ကနေပြီးတော့အပေါ်ကိုတခါလေအရန်ကိုဒီလေးခွားနဲ့ပြစ်တယ်လို့အရှိန်နဲ့မြောက်ပြီးတော့ဒါတက်သွားမှာပေါ့နော်နောက်တစ်ခုကကြတော့အရန်ကိုဒီလွှဲချပြစ်တာအဲ့တော့ဒီဗီဒီယိုကိုသူတို့ကြည့်အောင်ပါသူတို့ဘယ်လိုမျိုးလွှဲချလဲဘယ်လိုမျိုးဘယ်လောက်ထိဒါဥရစက်ကောင်းလဲပေါ့နော်
ဒါကတော့မြေအောက်လှိုင်ကောင်းပေါ့နော်ဟိုဘက်လမ်းကိုကူးလို့ရတဲ့ဒီမြေအောက်ကနေပြီးတော့ဖောက်ထားတဲ့လှိုင်ကောင်းဖြစ်ပါတယ်ဒါကတော့အရင်သူတို့ရဲ့ဒါရဲစခန်းပေါ့နော် police station ရဲစခန်းအဟောင်းပေါ့အရင်တော့တုံးတယ်